အခုချိန်မှာလူငယ်လုပ်ငန်းရှင်အနေနဲ့အလုံးလုံးနဲ့လူငယ်တွေဘာသာမပြောရှင်ရတာလဲလူငယ်တွေဖြစ်တဲ့အတွက်အိမ်မက်တွေကြီးတွေရှိရဲ role model ကြီးတွေရှိကြတယ်မိမိပတ်ဝန်းကျင်မှာမိမိအတိုင်းဝိုင်းတငယ်ချင်းတွေကြားထဲမှာအခုလိုအချိန်မှာလမ်းကြောင်းပေါ်မှာပြီးတော့အောင်မြင်နေရတွေကိုတွေ့နိုင်တယ်အဲ့အချိန်မှာမိမိနဲ့နှိုင်းရှင်ပြီးတော့ကိုယ့်လုပ်ငန်းနဲ့ကိုယ့်ဘဝရဲ့အတည်တဲ့လုပ်ငန်းနဲ့နှိုင်းရှင်ပြီးတော့ကိုယ့်ကိုယ်ကိုအားမလို့အားမရတွေဖြစ်တတ်ပြီးတော့တငယ်စိတ်တွေဝင်လာနိုင်တယ်ဒါကြောင့်လူငယ်လုပ်ငန်းရှင်တွေအနေနဲ့အခြားသူတွေကိုအားကြတာပဲဖြစ်ပါသေးသွားပြီးတော့မနှိုင်းရှင်မိအောင်ဒီထားပြီးနေတယ်မှာလဲလူငယ်လုပ်ငန်းရှင်တွေအနေနဲ့မိမိကိုယ်ကိုယုံကြည်မှုလွန်ကဲပြီးတော့ဘဝမြင့်တဲ့အချမ်းနဲ့ယုံကြည်မှုမရှိပဲစိတ်တကြတဲ့အချမ်းအဲ့အဆွန်းနှစ်ဖက်ကိုတော့ရှောင်ရှားဖို့လိုအပ်ပါတယ်ဒီတော့မိုင်းလူငယ်လုပ်ငန်းရှင်အနေနဲ့ပျော်နေမှဖြစ်မယ်ကိုပျော်နေမှသာလေကိုပေါ်ဝင်းချင်းကိုပျော်အောင်ထားနိုင်မှဖြစ်တယ်လို့အတွေ့အကြုံကောင်းပြီးလှူဆောင်ချက်တွေကောင်းမှဖြစ်ပါတယ်ပျော်ရှင်မှုအတွက်စူးစမ်းနေရဆိုရင်တော့ဒီဗီဒီယိုလေးရဲ့ comment အောက်မှာ yes လို့ရေးသားပေးခဲ့ပါအောင်အခြားမိတ်ဆွေတငယ်ချင်းတွေအတွက်ဂျိုးတစုံတရာရှိမယ်လို့ထင်နေဆိုလို့ရှိရင်လည်းဒီဗီဒီယိုလေးကို share သွားပေးပါအောင်အားလုံးကိုကျေးဇူးတင်ပါတယ်နေ့ရက်တိုင်းအကြမ်းမပျော်ရှင်အောင်မြင်ပါစေရှင်